မင်းသမီးမေမြန်တို့ခင်တဲ့ချစ်သူတွေဖြစ်နေပြီလို့ထင်ကြေးပေးခံနေရတဲ့အောင်စပူစောပွဲကလူရှင်တော်ဖြူဖြူမေမြန်တို့ခင်တဲ့ချစ်သူတွေဖြစ်နေပြီလို့ထင်ကြေးပေးခံနေရတာကအောင်စပူစောပွဲကလူရှင်တော်ဖြူဖြူပါလူရှင်တော်ဖြူဖြူနဲ့မင်းသမီးမေမြန်တို့ခင်တို့ဟာအောင်စပူစောသပင်ပွဲမှာကနေကြတာဖြစ်ပါတယ်အစောပိုင်းမှာတော့မေမြန်တို့ခင်ကိုမင်းသားအောင်စပူနဲ့ချစ်သူတွေဖြစ်နေပြီဆိုပြီးလူတွေကထင်ကြေးပေးကြတာဖြစ်ပါတယ်အခုတော့လူရှင်တော်ဖြူဖြူကသူ့အနေနဲ့ပတ်စံနေရှာနေတာကအမေပြီးရင်မင်းသမီးမေမြန်တို့ခင်အတွက်ဖြစ်ကြောင်းပြောလာတာပါဖြူဖြူရဲ့မျက်လုံးတွေကမေမြန်တို့ခင်ကိုချစ်နေတဲ့အရေးအယောင်ပုံစံနေမြင်ရတာပါမေမြန်တို့ခင်ရဲ့အလူပွဲမှာလည်းအောင်စပူတန်လူရှင်တော်ဖြူဖြူကိုပဲမြင်ရတာပါအချို့ကတော့မေမြန်တို့ခင်နဲ့ဖြူဖြူကိုလိုက်ပတ်ညီတယ်လို့ဆိုကြပါတယ်အနုပညာရှင်ချင်းချင်းဖေးမကုညီရင်းကနေမြစ်တာတက်ဝင်သွားကြတဲ့ဇလန်းလေးတွေကလည်းအပြင်လောကမှာအများကြီးရှိခဲ့ဘူးတာမို့ဒီတွင်းလေးကိုလည်းအားလုံးကမျှော်လင့်ချက်တွေနဲ့ကြည်နေကြတာပါဇက်ကောင်ပေါ်မှာမကပဲကျင်းပမှာပါရန်ကိုရင်းနှီးကြတဲ့သူတို့နှုတ်ရဲ့ရှေ့ဆက်မဲ့အခြေရင်းနဲ့အနုပညာလှုပ်ရှားမှုတွေဘလို့တက်ဝင်လာမလဲဆိုတာကိုတော့အားလုံးနဲ့အတူစိတ်ဝင်တစားဆက်လက်စောင့်ကြည့်သွားမှာဖြစ်ပါတယ်ပရိသတ်တွေဟာရောလူရှင်တော်ဖြူဖြူကိုမေမြန်နုခင်နဲ့သဘောတူလိုက်ဖက်တယ်လို့ထင်ကြပါသလားရှင်